အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ဒီ NE55 IC နဲ့ဒီ 75 and 75 MOSFET တစ်လုံးနဲ့ကိုအသုံးပြုပြီးတော့ဗောနော် inverter ပြုလုပ်နည်းလေးကိုဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုတော့ဆုံးထိလိုက်ပါကြည့်ရှုပေးကြပါဗီဒီယိုတစ်တဲ့တိုင်းအောင်ကျွန်တော် channel လေးကို subscribe လုပ်ထားပေးဖို့မြတ်တိုက်ရခံပါနော်ဒါဆိုလို့ရှိရင် season လေးကိုဆက်လိုက်အောင်နော်အဲ့တော့အရင်ဆုံးဒီမှာ pin number 4နဲ့8နဲ့ကိုတူတူဆက်မယ်အဲ့ပြီးတော့ဒီမှာ pin number 4ကိုဆက်မယ်အဲ့ပြီးတော့ဒီမှာ pin number 2နဲ့6နဲ့ကိုဆက်မယ်အဲ့ပြီးတော့ဒီမှာ pin number 6ကိုဆက်မယ်ဒီမှာနော် pin number 2ရဲ့ဒီမှာ6ရဲ့နော်4ရဲ့ဒီမှာ8နော်ဆက်လိုက်ပြီပြီးတော့မှာ 1 volt capacitor နဲ့ pin number 6ကနေဆက်မယ်အဲ့ပြီးတော့ဒီမှာ1 volt 3 capacitor နဲ့ pin number 5ကနေဆက်မယ်အဲ့ပြီးတော့ဒီမှာ pin number 1ရဲ့ capacitor နှလုံးလေးကိုအတူပေါင်းမယ်အဲ့ပြီးတော့ pin number 7နဲ့ pin number 8ကို 10k resistor နဲ့ဆက်မယ်အဲ့ပြီးတော့ pin number 2ကနေ pin number 7ကို 100k နဲ့ဆက်မယ်pin number 2ကိုအရင်ဆက်မယ် pin number 7ကိုအရင်ဆက်မယ်ပြီးရင်ဒီမှာ pin number 2ကိုဆက်မယ်ပြီးရင်ဒီမှာဆက်မယ်အဲ့ဒါပြီးရင်ဒီမှာ pin number 3ကနေ 1k resistor နဲ့ဆက်မယ်အဲ့ပြီးတော့ဒီမှာ MOSFET ရဲ့ cable နဲ့ဆိုပြီးတော့ 10k resistor နဲ့ဆက်မယ်အဲ့ပြီးတော့ဒီမှာ pin number 3ရထွက်တဲ့ 1k resistor နဲ့ဒီလိုမျိုးပေါ့ cable နော်အဲ့ပြီးတော့ဒီမှာ MOSFET ရဲ့ဆိုပင်နော်နောက်ဆုံးပင်ကိုတစ်ချောင်းဆက်မယ်အဲ့ပြီးတော့ဒီမှာ pin number 1ကိုတစ်ချောင်းဆက်မယ်နော်အနှုတ်ပိုင်းကိုအဲ့တော့ဒီမှာ20 volt transformer ကိုတွဲဖို့နော်တွဲ920 volt ပေါ့နော်အဲ့လိုပြန်ချိန်လိုက်မယ်ချိန်ပြီးတော့ဒီမှာတစ်ချောင်းဆက်မယ် MOSFET ရဲ့ drain pin မှာတစ်ချောင်းဆက်မယ်ပြီးရင်နောက်ချောင်းကဒီမှာအပေါင်းပင်မှာပေါ့နော် pin number 4မှာဆက်မယ်အဲ့ပြီးတော့ဒီမှာ battery အနှုတ်ကိုဒီ line နဲ့ပဲဆက်မယ်နော်pin number 1ထွက်လာတဲ့ကောင်လေးဆက်ဒါတော့ battery အနှုတ်ပါနော်အဲ့ပြီးတော့ဒီမှာ battery အပေါင်းကိုဒီ coin ကနေထွက်လာတဲ့ကောင်လေးဆက်မယ်နော် pin number 4နဲ့ပေါ့နော် pin number 4နဲ့ဆက်မယ်ဒီကောင်က4သို့မဟုတ်8နဲ့ဆက်လို့ရတယ်အပေါင်းပါနော်ဒီမှာအနှုတ်ကတော့ pin number 1ထွက်တဲ့ကောင်ပေါ့နော်အဲ့ဆိုတော့ဒီမှာ220ကိုနော်30 watt ဒီ midi နဲ့ဆက်စမ်းကြည့်မယ်
đó được mà một phát từ lâu này này nó một phát từ lâu này nè em bà đó lâu đi đi phía phải đó thì con nhé ở bộ body của tin này của đấy thì nó tin gì mà sao nữa sẽ sử dụng lại thì nó thì ở bộ body nó sẽ thẳng cái đó là cái gì nhé đó này là sẽ tông bộ nó này là sẽ này label này là sẽ tông bộ nó mà nhìn đâu nó đó cho ta chứ tạo ra một xíu nó đó nhìn vào đấy ở bộ body nó được nó thì con đó square wheel in ba raဖြစ်တဲ့အတွက်တော့ကဒီပန်ကားတွေဒီကဲတူတွေတုံးလို့တော့ဆက်ပြီးပြီးတော့မီထုံးလို့ရတာပေါ့နော်မီထုံးနဲ့အင်ပါတာတီးချမဲ့တုံးလို့ရပါလားဟုတ်လားနော်ဒါဆိုလို့ရှိရင်တော့မီတီတန်ထုံးလို့ရတယ်ပေါ့နော်အဲ့တော့ကြည့်ကြရပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးပြုလို့ကြည့်ရှိပါတယ်နောက်တစ်ဗီဒီယိုမှာပြန်လည်တွေ့ကြပါမယ်